အားလုံးမင်္ဂလာပါကျွန်တော်နာမည်ရောဇောပါဒီနေ့မှာတော့ JBL ကနေပြီးတော့ပထမဆုံးထုတ်လိုက်တဲ့ Truly Wireless လို့ခေါ်တဲ့လုံးဝအကျိုးမဲ့နှစ်ချက်လေးကြောင့်မိတ်ဆက်သွားကြပါမယ်အဲဒီ model လေးကတော့ JBL 120 DLUS ဆိုတဲ့ Truly Wireless earbud ဖြစ်ပါတယ်အဲသူဘူးမှာရေးထားတဲ့အတိုင်းဆိုရင်တော့ base line ကတော်တော်လေးကောင်းမဲ့ဆိုပြီးတော့မှသူကတော့အဓိက highlight လုပ်ပြီးရေးထားပါတယ်ဒီ JBL ကကျတော့အဲ third party ဆိုတော့သူနဲ့တွဲသုံးလို့ရမယ်ဖုန်းတွေတက်ဘလက်တွေကတော့အကြမ်းပြင်းတော့အမျိုးအစားမရွေးဘူးပေါ့ Android တွေရော iOS တွေရော iPad တွေရော UU tablet တွေရောသို့မဟုတ်ကွန်ပျူတာတွေမှာရောသုံးလို့ရမယ်အဲပုံစံနဲ့ကြည့်လိုက်မယ်ဆိုရင်တော့ဟို AirPods တွေလိုပဲ case ထဲမှာထည့်ထားပြီးတော့လုံးဝကျိုးနဲ့ချိတ်ဆက်ထားခြင်းမရှိတော့ဘဲနဲ့အားကစားလုပ်တဲ့အချိန်မှာဆိုလည်းအသုံးပြုလို့ရမှာဖြစ်ပါတယ်သူရဲ့ case ကတော့ plastic body နဲ့လုပ်ထားပြီးတော့အထဲမှာ earphone တစ်ခုကအခုလိုပဲ magnetic နဲ့ကတ်ထားတာဖြစ်တဲ့အတွက်အခုလိုလွတ်မကြအောင်တွေ့ရပါတယ်။အဲ့တော့ခုချင်းဖြုတ်ကြည့်ပါမယ်။အဲ့သူကချာဂျင်ဒေါ်လေးတွေကဒီကောင်ကတော့ချာဂျင်အင်ဒီကေတာမီးဖြစ်ပါတယ်။အခုဒီအောင်ကတော့မိုက်ခရို USB နဲ့ဒီ case ကိုအပြန်သွင်းတဲ့အပေါက်ဖြစ်ပါတယ်။အဲ့တော့သူ့ရဲ့ဘယ်ညာမှာရှိတဲ့ command တွေက left နဲ့ right ဘယ်နဲ့ညာမှာပါတဲ့ command တွေကတစ်ခုနဲ့တစ်ခုမတူပါဘူး။AirPod 2 AirPod Pro မှာလို့ပါတယ်လို့မျိုးမှာအဲ command နဲ့ software နဲ့မှာဘယ်ပါခိုင်းမယ်ညာဘယ်ခိုင်းမယ်ဆိုခိုင်းလို့မရပဲနဲ့သူကတော့အသေးဖြစ်ပါတယ်အဲ့တော့ဘယ်ဘက်ကမှာပါတဲ့ cloud function နဲ့ညာဘက်မှာပါတဲ့ cloud function တွေကမတူပါဘူးဖုန်းနဲ့ပထမဆုံးချိတ်ဆက်မယ်ဆိုရင်တော့ case တည်းကနေနှစ်ခုလုံးကိုထုတ်ပြီးတော့မှဘယ်ညာမှာရှိရဲ့ ear button တွေကို၃ချက်ပြန်တူနှိပ်ပြရမှာဖြစ်ပါတယ်အဲမှာပါဝင်တဲ့ပစ္စည်းတွေကိုကြည့်မယ်ဆိုရင် small medium large ဆိုတဲ့ ear bit 3 စုံနဲ့ micro USB charging cable တခုပါတာကိုတွေ့ရပါတယ ဒီ battery life ကိုကြည့်မယ်ဆိုရင်တော့တခုချင်းစီကိုအားပြည့်ဒီ earpod တွေအားပြည့်သွင်းထားမယ်ဆိုရင်၄နာရီဒီနှာထောင်လို့ရပါတယ်။ case တဲ့ကိုထည့်ပြီးတော့အသုံးပြုမယ်ဆိုရင်တော့16နာရီအထိအသုံးပြုလို့ရပါတယ်။15မိနစ်လောက်ထိအားသွင်းထားမယ်ဆိုရင်တော့တနာရီအထိအသုံးခံတယ်လို့ပြောပါတယ်။ JBL product တွေတော်တော်များများမှတော့ရေစင်ခံတာကိုဦးစားပေးပြီးကြော်ညာလေးရှိခဲ့ပါတယ်။ဒီ JBL June 120မှာတော့သူ့ရဲ့ water resistant grading ကိုတော့ဖော်ပြထားခြင်းမရှိပါဘူး။ဒီချက်ကတော့အာနေဂျက်တခုဖြစ်ပါတယ်ချွေးတန်ရေတန်ချွေးဆိုတန်ရောမိုးဆိုတန်ရောဘယ်လောက်ထိခံနိုင်လဲမသိတော့အကြမ်းမြင်အသုံးပြရတော့တမျိုးတော့ဖြစ်တာပေါ့နော်အဲ့တော့ကျွန်တော်လက်တွေ့အခုဆန်သက်ပြီးတော့နားထောင်ကြည့်ရတဲ့လောက်ဆိုရင်တော့သူ့ရဲ့ base time ကပေးရတဲ့ဈေးနဲ့အခုဘူးမာရေးထားတယ်လို့ဆိုရင် base time တကယ်ကိုကောင်းပါတယ်တော်တော်လေးတန်တယ်လို့ပြောလို့ရပါတယ်အဲ့တော့လက်ရှိဈေးကွက်မှာရှိတဲ့ wireless truly wireless အခုလိုမျိုးပဲ case နဲ့လာပြီးတော့ဂျိုးမဲ့နှစ်ချက်တွေအများကြီးလက်ရှိဈေးကွက်မှာဖြည်လာပါပြီအဲ့တော့ AirPod 2အဓိကတော့ AirPod 2နဲ့အဓိကရှင်မယ်ဆိုရင်တော့ဈေးနှုန်းအရ AirPod 2ကပို့ပြီးတော့ဒေါ်လာ160ဆိုတော့60လောက်များနေတယ်ပေါ့နော်ဒီကောင်ကတော့ဒေါ်လာ100ပဲရှိပါတယ်အဲ့ကြတော့ဈေးနှုန်းအရကြတော့ဒီ JBL June 120ရလဲရွေးချယ်တရားဖြစ်ပါတယ်အဲသူ့မှာအားနည်းချက်အနေနဲ့ဆိုရင်တော့ကိုယ်ပိုင် platform မရှိဘဲနဲ့နှိစက်ရ device တွေဝင်ပြီးတော့ချိန်ပြီးနားထောင်ရတာပေါ့နော်အဲ့ဒါလေးတစ်ချက်ကတော့အားနည်းချက်ရှိပါတယ်အဲ့တော့iPhone သမားတွေကတော့ဈေးနှုန်းအရကြတော့ AirPod 2ကမြန်မာငွေနဲ့ရှင်မယ်ဆိုရင်တော့အခု JBL နဲ့ဆိုရင်တသိန်းလောက်กว่าနေတယ်။အဲသို့တော်လည်း iPhone ecosystem နဲ့ဆိုရင်တော့ AirPod 2ကပိုပြီးကြိုက်တယ်။တခြားအဲ့လောက်လည်းပတ်စံ AirPod 2တော့လည်းပတ်စံမသုံးခြင်းဘူး။တခြား Android phone တွေနဲ့လည်းချိတ်ဆက်ပြီးသုံးခြင်းနဲ့ဆိုရင်တော့အခု JBL June 120လေးကပေးရတဲ့ဈေးနဲ့တင်တော်တယ်လို့ပြောကြလို့ပါတယ်။အားလုံးကျေးဇူးတင်ပါတယ်။